မနေ့ကကိုဒီနေ့လို့စိတ်မထင်လာရင်အားလုံးလွမ်းသက်တော့ကြပါလိမ့်မယ်ယူသားနိုင်တလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားစေပါခင်ဗျတို့ဝင်မိုးရင်မိုးတွေကျူးပြီဆိုရင်စိတ်မန်းနေနေတွေပွတ်ပြီဆိုရင်ချွန်းချက်မရှိအယူတည်နေတဲ့တုံးပါပဲကျွန်တော်တို့ရဲ့ပုံတို့ပတ်စလေးတွေအကြောင်းချက်ကားထားတဲ့တခြင်းတွေတော့တခါတလေရေးပြဆိုပြပါတယ်ဘိုးပလန်လေးတကောင်သူ့အတောင်မှန်လေးကိုချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပေမဲ့သူ့လေးလံဖြစ်စည်းမှုနဲ့တူပါခင်ဗျတို့ဝင်ဒီလိုကြောင့်တော့ကျွန်တော်မိကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံသုံးစင်ကိုရောက်ဖြစ်ခဲ့တည်တယ်ရေလိုင်းလာရာအတိုင်းရေညှိပင်လေးတွေဆက်လက်ယူလျားနေကြရေလေကျုံးကငှက်တွေအရင်လိုဒေးတီဖောက်ဖွဲ့နေကြတရားပြည့်ကြီးရဲ့လက်ကြံတိုင်တွေကရေလဲမှာထိုးထိုးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အင်မတန်တစ်ကြလာပြီမဲ့ခုထိပြိုလဲခွင့်မရှိသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လွန်းပါလေကိုအေးဖို့ကိုရှင်ပြီးထပ်ပြန်ကြရုံပါပဲကဲတဲ့ခင်ပုံးတက်ဝေရဲ့မောင်မြင်ခဲ့တဲ့မျောရက်ကကျဲတွေဒူဝင်ကျဲကိုစိတ်နာနေတယ်လို့ဘဲတူငိုနေတာလဲကွယ်ဒီမှာတိတ်ခက်တယ်ကမ်းပြူနာကတစ်ပင်လေးတော့မရှိရှာတော့အဲ့ဒီလိုဆိုမှဖြင့်သူ့အမျက်တွေမှာညှိနေခဲ့မှုတဲ့ကျွန်တော်တို့ရဲ့စက်ကူလီလီလဲမရှိတော့ဘူးပေါ့နောက်ဝက်ထားတာလို့ကြည့်ကျွန်တော်စိတ်မှာထင်မိနေသေးတယ်အချစ်တဲ့ခြင်းတွေအားလုံးသူ့ငယ်ဖြစ်သွားတဲ့တော့နှုတ်ဆက်ပါတယ်ဟယ်လင်ကဲလာပြောတဲ့အတိုင်းဆိုခင်ပုံးတက်ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မိမပြုကအကြာကြီးစောင့်နေမှာမှို့လို့လေရှေ့ကိုသွားနေတဲ့ယထာမှာနောက်ပြန်ထိုင်စင်းရဲဝေးခွာခြင်းဆိုတာကိုပုံနားလည်လာရတယ်မဲဇလီပင်တန်းတွေတရွေ့ရွေ့ကြံခဲ့ပြီဖဲချိုးရောင်စုံတွေကြံခဲ့ပြီဖိုးချိုတချင်းတွေကြံခဲ့ပြီပန်းတင်းကြီးကစောက်မယ်ဆိုတာတွေကြံခဲ့ပြီကြောင်းတာကပြပြီးစပိန်ငားလို့ရတဲ့ဆိုင်လေးတွေကြံခဲ့ပြီဟိုနားကတချင်းစတင်တဲ့နေရာအဲ့ဒီနားကချစ်စတဲ့နဲ့နေရအားလုံးကြံခဲ့ပြီဘဒုခေါ်တာမှကြားရလို့တော့မဟုတ်ပါဘူးရွာရိုးကိုပေါ့ကျွန်တော်လျှောက်သွားနေခဲ့တာဆယ်စုနှစ်တခုစားတယူစနာနှစ်ယူစနာခြေရာတွေတော့ပြလို့ပင်လယ်ပပင်းနဲ့ကျွန်းကျူကျွန်းကြားမှာအိတ်တဲ့ခါအိတ်တဲ့တခါတလေကန်းကြီးတွေကြောက်ညုံနန်းဆောင်မြင့်တွေခရုခွနေဖွေးဖွေးလို့အောင်ခင်းထားတဲ့ရုံးမြေကျလမ်းကလေးတွေတခါတခါဆံပြလုံးနဲ့ခင်တန်းตายာတွေခင်ပုံးတက်ဝေလိုလူစကားပြောရတဲ့ဗန်းပွန်လေးတွေတခါတခါတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတနှွေကျွန်တော်ပျော်လောက်နေပြစ်လိုက်တာပါပဲသူတို့ဘာသာစကားနဲ့ထီကယုံမင်လေးကိုရှက်တတ်မတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုရင်လူတခြားအိမ်တခြားပါပဲတခါတခါတော့ခေါင်းစဉ်ပေါ်ပြက်ပြက်နဲ့စစ်မဲ့လမ်းတွေကြားအရင်နည်းကိုတုံးပြီးမုံကျင်တိုင်းမုံနေကြတဲ့ညီကိုတွေဆေးစရာနဲ့လူတက်သမားနှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံကွဲရရှို့တွေမြောင်းတွေကိုရက်နာကြနေတဲ့မြို့ပြတွေတခါတခါစိတ်လိုက်မန်းပေါငိုခွင့်မရှိတဲ့ထက်ခိုးလေးတွေကဘာမြေခင်ပုံးတက်ဝေဟော်ဒီလိုရတူစိုးတွေလင်္ကာပြက်တွေနဲ့တင်းတို့တူရဲ့စစ်တာမှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲခင်ပုံးတက်ဝေပြက်တော့ပြက်တော့ပြောဘူးတလို့စေကံပြပြတိုင်းအချိန်မှစားခိုင်းတာလို့ secret တွေအပူဆက်တွေလျှော့ခိုင်းတာလို့ဘယ်အချိန်တည်းကဒီလိုစအောင်တာလဲဆိုတော့ရှုပ်ဝက်တော့နေရုပ်ရှင်ရုံတင်တဲ့နေ့ကပေါ့လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလဲကြပါဘူးခင်ဗျတို့ဝေခုနှစ်တွေတက်ကြွတွေဓာရီကိုပဲတက်တက်မင်းနေပြီးတော့ဇုံလုံးကန်းနေသူကရှုမြော်ကင်းကိုကြည့်တယ်လို့ကျွန်တော်ကိုသူတို့ကြည့်ကြတယ်အားလုံးကိုရွှေရချင်ရအရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လို့စိတ်မှထင်လာရင်အားလုံးလွမ်းသွားကြပါလိမ့်မယ်ခုလိုနေကြကမ်းပါးတွေကိုတိုက်စားဖြိုချခဲ့တဲ့မြင့်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီတောင်းကတက်ပင်တပင်ဖြစ်ပါတယ်တောင်းမှန်ပါတယ်ဒါကကျွန်တော်ပွင့်စီခြင်းနဲ့စနေရောင်ပန်းပွင့်တပွင့်ဖြစ်ပါတယ်ခင်မုံတက်ဝေလောင်ရင်နေမှာလဲကျွန်တော်သိပါတယ်ကြည်နေတဲ့လူတွေနှမျောသွားတဲ့အထိရေရက်ပြုံးတတ်တာလဲကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွမ်းအန်နဲ့များလာတယ်နှွေလေးယူးတွေ
ဇဝေဇဝါနဲ့တိုက်နေကြပြန်ပါပြီ။အလွန်အကျွံစွန့်စားရတဲ့အရက်မှာသူ့လိုငါလိုကျွန်တော်အရင်လိုပါပဲခင်ဖုံးတက်ဝေးဒီတညလဲအရင်ညကဆူတောင်းလို့တစ်ခေါက်လောက်ပဲထပ်တွေ့ချင်ပြီပါလေ။နှုတ်ဆက်ဖို့ပါပဲ။ခင်ဖုံးတက်ဝေးကဲလိုက်တန်းတဲ့